မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်း PNN ရဲ့ဇူလိုင်လ10ရက်နေ့အသံလွှင့်အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေထဲကသတင်းတွေ၊တိုင်းသားတွေရဲ့အသံနဲ့အမြင်တွေကိုစုစည်းတင်ဆက်ထားတာဖြစ်ပါတယ်။ PNN Radio အစီအစဉ်တွေကိုည9:15မိနစ်ကနေ9:00ခွဲအထိလိုင်းတို20မီတာ 73.82 MHz မှာထုတ်လွှင့်နေတာဖြစ်ပါတယ်။ကျွန်မအာမီပါ။ဒီနေ့သတင်းတွေထဲမှာတော့ချင်းပြည်နယ်တောင်ပိုင်းမတူပီမြို့မှာချင်းလန်းကောင်စီပူပေါင်းတပ်နဲ့ချင်းညီနောင်မဟာမိတ်ပူပေါင်းတပ်တို့အကြားရပ်ပေါင်း20အထိပစ်ခတ်တိုက်ခိုက်မှုတွေဆက်ပြီးတော့ဖြစ်ပွားနေခဲ့ပါတယ်။ချင်းပြည်နယ်တောင်ပိုင်းစီဆိုင်မြို့နယ်ထဲမှာပို့ပီတုစစ်အဖွဲ့တွေကရွာကနေအိမ်တွေကိုမိရှုပြီးတော့ရွာသားတွေကိုဖမ်းဆီးတပ်ဖြတ်မှုတွေလုပ်ခဲ့ပါတယ်။သတင်းလွှာတွေထဲမှာတော့ရခိုင်ကမောင်တော်နဲ့တန်တွဲကတိုက်ပွဲတွေဘလို့အခြေအနေရှိနေပါသလဲ။ချင်းပြည်နယ်တောင်ပိုင်းစီဆိုင်မြို့နယ်ထဲမှာပြည်သူစစ်ကအရတရွာတရွာကိုမိရှုခဲ့တဲ့အကြောင်းသတင်းပေးပို့ချက်ကချင်ပြည်ဖက်ကတ်လုံခင်းဒေသမှာရေလောင်ကန်တွေပေါက်မှာကိုဒေသခံတွေကဘာလို့စိုးရိမ်နေကြတာလဲဆိုတာနဲ့မြကြီးနားမှာ73စီရှားပါမှုကြောင့်ဘာတွေဖြစ်နေတယ်လဲဆိုတာတွေကိုနားဆင်ရဖို့ရှိပါတယ်အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်ပေးသွားမှာပါရှင်ချင်းပြည်နယ်တောင်ပိုင်းမတူပြည်မြို့မှာချင်းလန်းကောင်စီပူပေါင်းတပ်နဲ့ချင်းညီနောင်မဟာမိတ်ပူပေါင်းတပ်တို့အကြားရက်ပေါင်း20အထိပစ်ခတ်တိုက်ခိုက်မှုဆက်လက်ဖြစ်ပွားနေတယ်လို့ချင်းညီနောင်အဖွဲ့ကသတင်းထုတ်ပြန်ပါတယ်ချင်းလန်းကောင်စီပူပေါင်းတပ်နဲ့ချင်းညီနောင်မဟာမိတ်ပူပေါင်းတပ်တွေအကြားစုလ18ရက်နေ့ကစတင်ပြီးစူရိုင်လ9ရက်နေ့အထိဆက်လက်တိုက်ပွဲဖြစ်ပွားလာနေတယ်လို့ချင်းညီနောင်ကမနေ့ကထုတ်ပြန်ပါတယ်ထိုးစစ်ဆင်ပစ်ခတ်မှုနဲ့ခြုံခိုတိုက်ခိုက်မှုတွေကိုချင်းလန်းကောင်စီပူပေါင်းတပ်က10ကြိမ်ပြုလုပ်ခဲ့တယ်လို့ drone ပုံနဲ့လာရောက်တိုက်ခိုက်မှု33ကြိမ်ရှိတယ်လို့ဆိုပါတယ်ရှမ်းပြည်နယ်တောင်ပိုင်းစီဆိုင်မြို့နယ်တဲကရွာတရွာကိုစစ်ကောင်စီလက်အောက်ခံပို့ပီသူဆက်အဖွဲ့တွေစစ်ကြောင်းထိုးလာပြီးပြည်သူပိုင်နေအိမ်တွေကိုမိရှုဖျက်ဆီးခဲ့တယ်လို့အရသာပြည်သူတွေကိုလည်းဖမ်းဆီးတပ်ဖြတ်မှုတွေလုပ်ခဲ့တယ်လို့ဆိုပါတယ်စနေနေ့မနက်ပိုင်းကပြည်သူဆက်အဖွဲ့ PNO ကနားခိုက်ရွာတဲကိုစစ်ကြောင်းထိုးပြီးလက်နက်ကြီးလက်နက်ငယ်တွေနဲ့ပစ်ခတ်မှုတွေလုပ်ခဲ့တာဖြစ်တယ်လို့ပို့မျိုးသားလွတ်မြောက်ရေးတပ်မတော် PNL ကအသိပေးထုတ်ပြန်ထားပါတယ်ပြည်သူဆက်အဖွဲ့တွေရဲ့ရိုင်းနှက်မှုတွေကြောင့်နားခိုက်ရွာတဲကအမျိုးသားတယောက်ဟာခြေတစ်ဖက်နဲ့လက်တစ်ဖက်ကျူးခဲ့တယ်လို့ဖော်ပြထားပါတယ်စစ်ကောင်စီလေတက်ကတ်လေကျောင်းကနေဘုံကျဲတိုက်ခိုက်တဲ့အတွက်ကျေလောင်တဲ့ပောက်ကွဲတံတွေရောခိုင်မြောက်ပိုင်းမောင်တော်မြို့တစ်ဖက်မှာရှိတဲ့ဘင်္ဂါဒေ့ရှ်နိုင်ငံတက်ကနက်နယ်စက်ကနေအထိတ်လန့်ကြားနေရပြီးဒေသခံတွေရဲ့နေအိမ်တွေတုံ့ခါသွားတယ်လို့ဘင်္ဂါဒေ့ရှ်သတင်းစာတစ်ဆောင်ကဖော်ပြပါတယ်စစ်ကောင်စီလေဟာရခိုင်ပြည်နယ်အနောက်ဘက်နယ်စပ်တစ်လျှောက်ကိုလက်ပတ်ပြန်ဝဲပြီးတဲ့နောက်တပြိုင်နက်တည်းဘုံကျဲချပြီးကျေလောင်တဲ့ပောက်ကွဲတံတွေကိုတက်ကနက်ရခိုင်ခေါ်ကယူချောင်းမြုပ်နဲ့ဆက်ကပ်နေကြားနေရတယ်လို့ဆိုပါတယ်တိရခန့်တွေအနေနဲ့လေရင်နဲ့ပြစ်ခတ်တံမော်တာကြီးဆန်တွေလက်နဲ့ကြီးပြစ်ခတ်တံတွေတပြိုင်နက်ထိတ်လန့်ဖွယ်ရကြားခဲရတယ်လို့တက္ကနက်တိရခန့်တွေကလည်းပြောပါတယ်လေချောင်းကနေဘုံကျဲတိုက်ခိုက်တဲ့အတွက်ပောက်ကွဲတံတွေဟာအလွန်ကျယ်လောင်ပြီးကြောင်းမဲ့ဖွယ်ကောင်းတယ်လို့ဆိုပါတယ်ခရနီပြည်ဒီမိုဆိုမြို့နယ်အနောက်ဘက်ချမ်းမှာလုံခြုံရေးအခြေအနေကြောင့်တောတောင်ထဲကိုရွှေ့ပြောင်းထားတဲ့စာတင်ကျောင်းဆောင်ဆောက်လုပ်ဖို့အကူအညီတွေလိုအပ်နေတယ်လို့ကျောင်းကော်မတီတာဝန်ရှိသူတွေကပြောပါရယ်စစ်ကောင်စီရဲ့ကင်းထောက်လေရင်မကြာခဏပြန်ဝဲနေတဲ့အပြင်လက်နက်ကြီးကြားရောက်မှာကိုစိုးရိမ်တာကြောင့်စာတင်ကျောင်းကိုရွှေ့ပြောင်းထားတာဖြစ်တယ်လို့လည်းဆိုပါရယ်ကျောင်းဆောင်တစ်တဆောင်ပဲဆောက်လုပ်ထားနိုင်တာဖြစ်ပြီးထပ်ပြီးတော့ကျောင်းဆောင်အစ်တစ်ဆောင်ဆောက်လုပ်ဖို့အကူအညီတွေလိုအပ်နေတာဖြစ်ပါရယ်ဒါအပြင်ကျောင်းတွက်လိုအပ်တဲ့ရေလောင်ကံမိုးကစတာတွေလည်းလိုအပ်နေတယ်လို့ကျောင်းကော်မတီတာဝန်ရှိသူတွေကပြောပါတယ်အခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ 15 မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်ဆက်ပြီးသတင်းလွှာတွေကိုတင်ဆက်ပေးသွားမှာပါပြီးခဲ့တဲ့ရက်ပိုင်းတွေမှာဖြစ်ပွားခဲ့တဲ့ရခိုင်ပြည်မောင်တော်နဲ့တန်တွဲမြို့ကစခန်းသိမ်းတိုက်ပွဲတွေထဲမှာစစ်ကောင်စီတပ်သားအယောက်950ကျော်အထိသေဆုံးပြီးလက်နက်ခဲယံအမြောက်အများကိုသိမ်းဆီးရမိခဲ့တယ်လို့အာရခတပ်တော် AA ကထုတ်ပြန်လိုက်ပါတယ်အသေးစိတ်ကိုတော့နရင်ဂျရာအေးမြက်ခိုင်ကစူးစီးထားပါတယ်အရခတတော် AA ကမနေ့ကဇူလိုင်လ9ရက်နေ့မှာရခိုင်ဒေသအတွင်းမြို့သိမ်းတိုက်ပွဲတွေရဲ့စီးရီးအခြေအနေတွေကိုသတင်းထုတ်ပြန်ကြမှာအခုလိုဖော်ပြခဲ့တာဖြစ်ပါတယ်။တန်ရဲမြို့သိမ်းတိုက်ပွဲရဲ့အခြေအနေကတော့
စစ်ရေးအခြေအနေဟာအပြင်းထန်ဆုံးနဲ့အမြင့်ဆုံးအနေအထားကိုရောက်ရှိနေတယ်လို့ဆိုပါတယ်။အေအေကဖန်ဆီးရမိတဲ့တုံ့ပန်တရှိုးရဲ့ပြောပြချက်အရတမ100ကတယင်းစီရင်စလုံးဟာတန်တွဲစစ်စင်ရေးတဲ့မှာပါဝင်ခဲ့ကြပြီးစီရင်စလုံးရှင်မုန်ခံခဲ့ရတာဖြစ်တယ်လို့ဆိုပါတယ်။စစ်ကောင်စီကတရင်15ရင်းလောက်နဲ့ခုခံတိုက်ခိုက်နေတဲ့ကြားကပဲအေအေဟာတန်တွဲအခြေဆိုင်ခမရ566တရင်ကိုဇွန်လ29ရက်နေ့ကသိမ်းပိုက်ရရှိထားပြီးတန်တွဲမြို့အနီးအနားဝန်ကျင်ကစစ်ကောင်စီတပ်စခန်းတွေကိုလည်းသိမ်းပိုက်ရရှိထားတယ်လို့ဖော်ပြထားပါတယ်။တန်တွဲတိုက်ပွဲတွေအတွင်းမှာရန်သူအလောင်း400ကျော်လက်နက်ခဲယံအများအပြားတွေကိုသိမ်းပိုက်ရရှိခဲ့ပြီးသိမ်းဆီးရမိခဲ့တဲ့ရန်သူအလောင်းတွေကိုလည်းအရခတ်တော်ကကောင်းကောင်းမွန်မွန်မြုပ်နှံတကြိုးခဲ့တယ်လို့ဖော်ပြထားပါတယ်။အလားတူပဲမောင်တော်ဒေတာအတွင်းကစီရေးအခြေအနေကိုဖော်ပြရမှာလဲနခခငါမြို့သူကြီးစခန်းနဲ့တခြားသောတပ်စခန်းတွေကိုအေအေကမိုးတွင်းထိုးစစ်အဖြစ်ဆက်လက်ထိုးစစ်ဆင်တိုက်ခိုက်နေတယ်လို့ဆိုထားပါတယ်။မောင်တော်လေးမအခြေဆိုင်နာခခနှင့်နေချားဆောင်တက်စခန်းကိုဇူလိုင်လ6ရက်နေ့နေ့လယ်တနာရီကျော်လောက်မှာအေအေကသိမ်းပိုက်ခဲ့ပြီးအဲ့ဒီနာခခနှစ်ကရန်သူအလောင်း350ကျော်လက်နက်ခေယံတွေနဲ့စစ်အုံဆောင်ပစ္စည်းအများအပြားကိုလည်းသိမ်းပိုက်ရရှိခဲ့တယ်လို့ထုတ်ပြန်ကြမှာပါရှိပါတယ်။လက်ရှိမောင်တော်နဲ့တန်တွဲရဲ့စစ်ရေးအခြေအနေတွေအပါအဝင်ရခိုင်ဒေသအတွင်းမှာစစ်ကောင်စီဟာအကြီးအကျယ်စစ်ရေးရှုံးနိနေပြီးတော့မကြခင်မှာအေအေကတမျိုးပြီးတမျိုးတိုက်ခိုက်သိမ့်ပိုက်သွားနိုင်တယ်လို့ကြောက်ဖြူမျိုးနေပြည်သူလွှတ်တော်ကိုစလီဟောင်းတူကသုံးသက်ပြောဆိုထားပါတယ်။ခမနုရန်နေဆိုတော့ကဘာဘီပရဘရနုနေတိုင်းမှာအခုစိုက်ပွေးဖိုင်ရင်တဲ့မျိုးတွေတိတ်ပါတန်းစီစီတော့ဆောက်ခွာရီတော်လကုန်းကြားဆွေးရီတော်လကုန်းခိုက်လာတဲ့အတွက်မကခင်ကတော့ဒီမျိုးတီတီတို့အေအေလဲအောက်ထည့်ကြားလို့ဘယ်တော့မှမဟုတ်ရင်ပိုးပြည်သူ့ဆက်အဖွဲ့ PNO PNA ကစီဆိုင်မျိုးနယ်ထဲကနားခိုက်ရွာကိုမိရှုပြီးအရက်သားတွေကိုရိုက်နှက်ခဲ့တယ်လို့ဆိုပါတယ်။ဒီအကြောင်းကိုတော့သတင်းနဲ့မီဒီယာကွန်ရဲ့သတင်းဌာနကစမိုင်းရတင်ဆက်ထားပါတယ်။ရှမ်းပြည်တောင်ပိုင်းပအိုးကူပိုင်အုတ်ချုပ်ခွေရဒေသစီဆိုင်မျိုးနယ်နားခိုက်ရွာမှာပအိုးပြည်သူ့ဆက်အဖွဲ့ PNA ကလူအင်အား150နဲ့စစ်ကြောထိုးဝင်ရောက်လာပြီးနောက်လူနေအိမ်တွေကိုမိရှုဖျက်ဆီးခဲ့တာလို့ရွာသားတယောက်ကပြောပါတယ်။စစ်ကောင်စီကအရင်ဆုံးလက်နက်ကြီးနဲ့ရွာထဲကိုဖြစ်တာပေါ့လေပြီးတော့မှဒီစစ်ကောင်စီလက်ပါစီပြည်သူစစ်ပြန်လို့ပြည်သူစစ်ကရွာထဲဝင်လာပြီးတော့နှိရှို့တာပေါ့နေရင်တော့6လုံးဒီမနေ့မှတော့လောင်ကြတယ်နောက်ဆက်တဲ့ချင်းတွေတော့ကျွန်တော်တို့ဆက်လက်ဆောင်ဆန်းနေတော့မဖြစ်ပါတယ်။တချို့အင်ကတော့ဒီရဟန်းတန်းခါတော်နဲ့ပြည်သူကဝိုင်ဝန်းငင်းလို့မီးမလောင်နိုင်ခဲ့ဘူးပေါ့နော်ပအိုပြည်သူ့စစ်အဖွဲ့ PNA တပ်ကစနေနေ့မနက်ပိုင်းမှာမိရှုဖျက်ဆီးခဲ့တာဖြစ်ပြီးလူနေအိမ်6လုံးတိတိမီးလောင်ပြာကျဖျက်ဆီးခဲ့တဲ့အပြင်ရွာသားတွေပိုက်ဆိုင်တဲ့ကားဆိုင်ကင်နဲ့တမူကြီးလက်ဝှေ့ယတနာတွေကိုလည်းအတမသိမ်းဆဲသွားတယ်လို့ဆိုပါတယ်PNA တပ်ဖွဲ့ဝင်တွေကနာခိုက်ရွာသား10ယောက်ကျော်ကိုလည်းအကြမ်းဖက်ရိုက်နှက်ခဲ့ရာဥဖူးထောင်ဆိုတဲ့သူဟာပြင်းထန်ဒဏ်ရာရရှိခဲ့ပါတယ်။လက်တလောမှာဥဖူးထောင်ကဘေးလွတ်ရာကိုထွက်ပြေးသိမ်းလျှောက်သွားတာကြောင့်နောက်ဆက်တွဲအခြေအနေကိုမသိရသေးဘူးလို့ဆိုကြပါတယ်။ဒါအပြင် PNA တပ်ဖွဲ့ဝင်တွေကရွာသားတွေကိုလူ600စာအတွက်ထမင်းထုပ်တွေပို့ခိုင်းခဲ့ပြီးထမင်းထုပ်ရောက်လာတဲ့အချိန်မှာတော့ပြည်သူတွေရဲ့ရှေ့မှာပဲတုံ့ပြစ်ခဲ့တယ်လို့မျက်မြင်တွေ့ရှိသူကပြောပါတယ်။ကောင်းတယ်လေပါမယ်ပြီးတော့တမင်းတဲ့နစ်ဆက်တယ်လေပါမယ်သူတို့ထမင်းထုပ်ကောင်းတာ600ပဲနော်ဒါပေမဲ့သူတို့လူက900တော့မရှိဘူးလေအဲ့ဒါကိုထမင်းထုပ်600တောင်းတယ်ဆိုတော့တပည့်တဲ့ဟိုနစ်ဆက်တယ်လို့ဖြစ်နေတော့ဝင်တဲ့ရွာသားရင်းအဲ့လိုမျိုးမဟုတ်ဘူးကသူတို့ရှိတဲ့နေရာကြီးအဲ့လိုမျိုးဝင်းဝင်းမဝင်းဟောသူတို့ရှိတဲ့နေရာမှာဓမ္မရကအဲ့လိုမျိုးသမင်းထုတ်ပြီးတောင်းပြီးစားနေတာသူတို့ကအကိုတိုင်းမချက်ဘူးလေဧပြီလ23ရက်နေ့ကလည်းနာခိုက်ရွာရှိပအုပ်အမျိုးသားလူမျိုးရေးတပ်မတော် PNLA CUC ချုံနဲ့တပ်ဖွဲ့ဝင်တွေရဲ့အိမ်အပါအဝင်လူနေအိမ်ခုနှစ်လုံးကိုမိရှုဖျက်ဆီးခဲ့ပြီးကားဆိုင်ကင်နဲ့အဖိုးသက်ပစ္စည်းတွေကိုသိမ်းဆီးခဲ့ပူပါတယ်ဒါအပြင်ဇူလိုင်လ3ရက်နေ့ကလည်းနာခိုက်ရွာနာကထမ်းရိုက်တဲ့ရွာမှာအတူပါအေကနေပြန်လာသူ2ယောက်ထဲကတယောက်ကိုအစစ်အစစ်အမေးအမြစ်မရှိပြစ်တက်ခဲ့ပြီးချက်တယောက်ကိုတော့ဖမ်းဆီးခေါ်ဆောင်သွားခဲ့ရာဒီနေ့အချိန်ထိအဆက်အသွယ်မရသေးဘူးလို့မိသားစုနဲ့ညီဆက်သူတွေကပြောပါတယ်။ကချင်ပြည်ဖက်ကတ်မှာရေလောင်ကန်တွေရေရီတက်နေပြီးလောင်ကန်ယိုစိမ့်မှုဖြစ်နေတာကြောင့်ရေလောင်ကန်ပေါက်ပြီးရေနစ်မြုပ်မှာကိုလုံခင်းရွာကပြည်သူတွေစိုးရိမ်နေကြပါတယ်။ချင်းတဲ့ဌာနကအမိုးအသေးစိတ်ပြောပြထားပါတယ်။ဖကတ်မြို့နယ်လုံကင်းအုပ်စုစံခါနဲ့မဆွေရန်ကျေးရွာနှစ်ခုမှာရှိတဲ့အကြီးဆုံးရေလောင်ကန်နှစ်ခုကရေမြင့်တက်နေတဲ့အပြင်လောင်ကန်ရေဆုပ်မှုဖြစ်ပေါ်နေပြီးတော့ပေါက်လူနေပါဖြစ်နေတဲ့အတွက်လုံကင်းကျေးရွာတစ်ခုလုံးစိုးရိမ်ရတဲ့အခြေအနေမှာရှိနေတယ်လို့ဖကတ်ဒေသခံတွေကသိရပါတယ်။ဇွန်လကုန်ကစပြီးတော့မိုးအဆက်မပြတ်ရွာသွန်းနေတဲ့အတွက်လုံကင်းကျေးရွာက13လုံးနဲ့တောက်ပကျဲကြောက်စိမ့်2ဖော်တဲ့ကုမ္ပဏီနှစ်ခုရဲ့လောက်ကဟောင်းနေရာဖြစ်တဲ့ရေလောင်ကန်နှစ်ခုဟာ
နေတိုင်းလူလူရေတွေမြင့်တက်လာပြီးတော့လောင်ကန်ရေစိတ်နေမှုတွေကြောင့်ရေလောင်ကန်ပေါက်ထွက်လာမှကိုစိုးရိမ်နေကြတယ်လို့ဖာကန်ဒေတာကန်တူက KNG ကိုပြောပါတယ်မစပ်ယန်လပန်ချန်ဒဲကဒီရပန်နာမဆိုင်နောင်ကပါဆိုင်မုံပေါ်အာနာဆောင်နာရတဲ့ရှင်ဝန်ဒဲဒီမကားတဲ့ဘိုက်ပေါ်အပေါင်းမစပ်ယန်နဲ့ကဒီမောဂျာကရေလောင်ကန်ပေါက်ထွက်လာမှဆိုးရိမ်နေတဲ့အတွက်ပြခဲ့တဲ့တရက်နေ့မှာပတ်ဖော်ရင်ယူဆင်လာတဲ့နေရာတွေကိုဖာသေးနေကြတယ်နေတိုင်းလိုလိုဒီလိုတော့မိုးရွာနေရေကမြင့်တက်လာလေလေပဲဒါကြောင့်အားလုံးကအခုစိုးရင်နေကြတယ်ပြင့်ဆန်ခါမှာရှိတဲ့တောက်ပကျေလောက်ဟောင်းနေရတွေမှာဒီရပိုင်ရေတအားကြီးလို့တို့ချောင်းကရေတွေဝင်လို့အဲ့ဒီရေကလည်းပြည့်ရှံနေတာအဲ့ဒီဘက်မှလည်းပြည်သူတွေကစိုးရင်နေတယ်ပန်းဝမ်ကျော်တဲ့တဲ့မန်ခိုင်ချောင်းမတဲ့မကျော်အဲမုံချင်းဝါနာတဲ့မုံကပတ်လေးဝါနာဆန်နာမရေမချာနေရတော့ဖတ်ချစ်တော့ငါတဲ့တဲ့မုံလက်ရှိမှာအဲ့ဒီရေလောင်ကန်တစ်ခုဟာမိုးအဆက်မပြတ်ရွာသွန်းနေတဲ့ဖြစ်ပြီးတော့ရပိုင်းတွက်မှာရေလောင်ကန်ပေါက်ထွက်လာမှာကို80ရာခိုင်နှုန်းလောက်စိုးရိမ်စရာဖြစ်နေတယ်လို့ဆိုပါတယ်မစွရန်နဲ့ဂရေမော်ဂျားမှာရှိတဲ့တစ်သုံးလုံးကုမ္ပဏီလောက်ကွက်ဟောင်းရေလောင်ကန်ဟာအခြေဝင်း9မိုင်လောက်ရှိပြီးတော့ပေတထောင်ဝင်းကျင်လောက်နဲ့တဲ့အပြင်ရှင်းနေဝင်းကျင်လောက်ကြာမြင့်နေပြီဖြစ်တဲ့ရေလောင်ကန်ဖြစ်တယ်လို့သိရပါတယ်အလားတူဆန်ခါကြီးရွာနဲ့ကဲ့ရက်မှာရှိတဲ့တောက်ပကျေကုမ္ပဏီရဲ့လောက်ကွက်ဟောင်းနေရာလဲတစ်သုံးလုံးလောက်ကွက်ဟောင်းနေရာလောက်အရွယ်ကြီးရှိတယ်လို့ဒေတာကနေကပြောပါတယ်အဲ့ဒီရေလောင်ကန်တစ်ခုသာပေါက်ထွက်လာမယ်ဆိုရင်လုံကင်းကျွရတစ်ခုလုံးရေနှစ်မြုပ်သွားနိုင်ပြီးတော့ပြည်သူလူထုတွေလည်းအသက်အန္တရာယ်ရှိလာနိုင်တယ်လို့ဖက်ကန်ဒေတာကန်တွေကဆက်ပြောပါတယ်။လက်ရှိဒေတာကန်တွေရဲ့ပြောဆိုချက်အရဆိုရေလောင်ကန်တစ်ခုကပ်ရက်ရှိကြတဲ့စံခါကဒေမော်အောင်ရရွာနဲ့မဆွေရန်ကျွရတွေကစိုးရိမ်မှုအခြေအနေအရှိဆုံးနေရာတွေဖြစ်တယ်လို့ပြောပါတယ်ခင်ဗျာ။ကချင်ပြည်ရဲ့မြို့တော်မြကျိနားမှာတော့ဆက်သုံးစီကိုပြင်ပဆိုင်တွေမှာဝယ်ယူနေရပြီးတလီတာကိုကျက်နှစ်တောင်းအထိပေးနေရတယ်လို့မြို့ကန်တွေကပြောကြပါတယ်။ဒီအကြောင်းကိုတော့သတင်းနဲ့မီဒီယာကွန်ရဲ့သတင်းဌာနကပဲကိုစောပွေးရတင်ဆက်ထားပါတယ်။လက်ရှိမှာမြကျိနားကလိုင်စင်ရဆက်သုံးစီရောင်းဆိုင်တွေဟာအကန့်အသတ်နဲ့ပဲရောင်းချပေးနေတာကြောင့်ပြင်ပဆိုင်တွေကိုအားကိုးနေရတယ်လို့မြို့ခင်တွေကပြောပါတယ်။ဆက်သုံးစီရောင်းဆိုင်တွေမှာစိုက်ကတစ်စီးကို9000ချက်ကားတစီးကို1000ချက်အထိပဲရောင်းချပေးနေတာကြောင့်ပြင်ပဆိုင်တွေမှာတလီတာကိုကျက်1000အထိဈေးကြီးပေးပြီးဝယ်ယူနေကြတာဖြစ်တယ်လို့ဆိုပါတယ်။မြစ်ကြီးနားမြို့ခင်ရင်းနှီးပြည့်စွဲသူတယောက်ကအခုလိုပြောပါတယ်။မြစ်ကြီးနားကတော့တက်စီရတော့ပေါ့နော်မနေ့ရက်အထိကိုတော့1000ခွဲနဲ့ဝယ်ရတယ်ပေါ့လေ။အန်ဒါပေမဲ့တချို့ဓာတ်ဆီဆိုင်တွေဟိုပြန်ဖွင့်တဲ့အဟာဆိုရင်တော့8000 1000လောက်နဲ့တော့ဝယ်ရတယ်လို့ပြောတယ်။အဲ့ဒါကလည်းဆိုင်တွေကအမြဲတမ်းပြန်ဖွင့်တာတော့မဟုတ်ဘူး။အခုဒီမူညင်ဘက်မှာပိတ်ထားတဲ့ပိတ်နေမိနေတဲ့စီကားတွေလည်းဝင်လာပြီးတော့ကြားတယ်ဆိုတော့ဓာတ်ဆီဆိုင်ဘယ်လိုဖြစ်လာမလဲတော့မသိဘူး။မြကျိနားဝိုင်းမော်ကန်ပိုက်တီလန်တချောင်းမှာရှိတဲ့စစ်ကောင်စီတက်စခန်းတွေကိုကချင်လူလက်ရေးတက်မတော် KIA ကဇွန်လ17ရက်နေ့မှာထိုးစစ်ဆင်ခဲ့ပြီးနောက်ပိုင်းကုံသွေးရေးလမ်းကြောင်းတွေပြတ်တောက်သွားခဲ့ပါတယ်။အဲဒီနောက်ဆက်သုံးစီဈေးကလည်းတရရိပ်တက်လာခဲ့တာလို့ဆိုကြပါတယ်။အစပိုင်းမှာမန္တလေးဘက်ကဝင်နေသေးတဲ့အတွက်အခြေအနေကဆူဆူရွရွမဖြစ်ခဲ့ပေမဲ့ဇွန်လ25ရက်နေ့ကစတင်လိုက်တဲ့တစ်တုံညာနေ့ကုံစစ်စေးရေးဒုတိယပိုင်းရောက်မှပဲတိုက်ပွဲအခြေအနေတွေကြောင့်ဆက်သုံးစီပိုပြက်လက်လာခဲ့တယ်လို့ဆိုကြပါတယ်။ဒီအကြောင်းအရာတွေကြောင့်လူထုဝယ်ယူနိုင်တဲ့ပြင်ပဆိုင်တွေကရောင်းအားပိုကောင်းနေကြတယ်လို့မြို့ခင်တွေကဆိုကြပါတယ်။ဘာတလောက်တော့လေဟိုပြင်ပဆိုင်တွေကအဲ့ဒီတော့နော်လမ်းဘေးမှာတွေစီပြီးရောင်းနေကြတယ်လို့တော့ပြောတယ်။အမ်ဖမ်းတော့မဖမ်းဘူး။အရင်ကလည်းအဲ့လိုပဲဖြစ်တာဘယ်လိုဖြစ်လဲဆိုတော့အရင်ကဆိုလို့ရှိရင်လည်းကျွန်တော်တို့စီတွေပြတ်တာကိုပြတ်တဲ့အခါမှာတန်းစီပြီးရတဲ့အခါကျတော့သူတို့ကအဲတွားတယ်တန်းတယ်။အဲ့နားမှာပဲစီကိုတစ်ခါလေးဖောက်ထုတ်တယ်ဖောက်ထုတ်ပြီးရတဲ့အခါကျတော့ပြန်တန်းစီတယ်။အဲ့ပြီးတော့အဲ့ဖောက်ထုတ်ထားတဲ့ဟာကိုကျတော့တသက်စိတ်တက်ပြီးတော့လမ်းဘေးမှာအဲ့လိုပဲချပြီးရောင်းတယ်။ရှမ်းကုန်မန္တလေးမြို့ကြီးတွေမှာစံနဲ့စားတော့ကုန်ဈေးတင်ရောင်းချသူတွေကိုစစ်ကောင်စီကဖမ်းဆီးအရေးယူတာတွေဇက်တိုက်လုပ်နေပြီမဲ့လေမြကျိနားမြို့ကဆက်သုံးစီဈေးတင်ရောင်းချသူတွေကိုတော့ဒီနေ့အချိန်ထိတစုံတရာအရေးယူမှုမရှိသေးဘူးလို့ဆိုကြပါတယ်။ဒါအပြင်လက်စစ်မီးနဲ့ရက်စက်ပြတ်တောက်နေသလိုတချို့ကမီးစက်နဲ့ဆိုလာရှိတဲ့အိမ်တွေမှာဖုန်းအားတစ်ကြိမ်သွင်းက1000ချက်ပေးပြီးသွင်းနေကြရတယ်လို့မြို့ခံတွေကဆိုကြပါတယ်။ခုနားဆင်ကြရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။